Three, four, five. So I pop up on my phone. I go my loop. I go my pen. Three, four, five. Four, three, five. Four, three, five. Four, three, five. Three, four, five. Three, four, five. Four, three, five. Fight three bar, yeah, you all have been a Nigerian for minute, yeah. Fight three bar. Fight three bar. Fight three bar. That's Judy away, they open up with Chona. Fight three bar. Sit three bar. But I know my tattoo is sit three bar. Sit three bar. Seven three bar. But I know my tattoo is seven three bar. Seven three bar. Seven three bar. Hey, three bar, but that's a bit charging to the power. Come on, but that did it to the union to trouble and I know it. Hey, three bar. Three eight bar. Three eight bar. Eight three bar. Yeah, you're nice and quite never young, but I'm doing it. But I'm not at all mean at all. Come on, nine three, but I'm sure the corner that you could you pay. I know to the comma, but I didn't put any to the corner. Savity, town, I let corner nine three. Three nine ma, but I'm two that, but I'm calm. Three nine ma. Hey,
93ပါပတန်ကောင်းနေပြီဒီနေ့93ပါသတိနိုင်ပါကျေရင်းတော့ရင်းတော့အာကျေရင်းတော့အမတ်တက်ပါပါ49ပါ49ပါငကြက်ငကြက်လုံးရုံးမိရပြဖိုက်နိုင်ပါတော့မေးပါလေတနာတယ်ကျေကျေသနာတယ်ကျေတော့မေးပါကျေကျေရအောင်ဟေ့ရကျော်ဟေ့ရတော့ကျေရမယ်ရမယ်မခက်ရက်ကလေးကြားရတယ်စစ်နိုင်ပါငကြက်တို့မထက်တက်လာပြီစစ်နိုင်ပါမတော့ချောက်ပြန်တက်လာပြီဟုတ်ပါစစ်နိုင်ပါစစ်နိုင်ပါစစ်နိုင်ပါ7 9ပါငကြဲတို့မထက်တက်ဝါပြန်ကြအမှတ်ကဒေါချော့ပြန်လိုက်လာ7 9ပါ7 9ပါ8 9ပါဒါချောက်မှတ်တက်လာပြအဲ့နိုင်ပါမှတ်ဒါချောက်ကိုတက်လာအဲ့နိုင်ပါဒါဆက်ကိုတက်လာနိုင်အောင်မှတ်တူပါပြငကြဲဘရော့တလုံးမိပါလေဗျအေးရကြောနိုင်အောင်မှတ်တူပါပြနိုင်အောင်ပါနိုင်အောင်အမတ်တူပါနိုင်အောင်ပါဒီတော့မှတ်တက်တဲ့နေရာပတ်တန်လို့မတက်ပါဘူးပြ။နိုင်အောင်ပါ၊မှတ်တူပါ၊နိုင်အောင်ပါ။နိုင်အောင်ပါ။နိုင်အောင်မှတ်တူရပါပြီ။ပတ်တန်ပွဲတွေကလည်းရင်ခုန်ရတယ်ကြ။အမှတ်တားမယ်လည်းပြောမရဘူးပြ။အခုတော့မှတ်တူပါပြီ။ပတ်တန်ပတ်တန်းချုပ်တလုံးပေါက်သွားတယ်ဗျလက်နိုင်ပါလက်နိုင်ပါအေးပါလေလာခဲ့လိုက်လာခဲ့လိုက်နိုင်လက်ပါနိုင်လက်ပါလက်နိုင်ပါလက်နိုင်ပါနိုင်လက်ပါကောင်းပါလေငကြဲရလေနိုင်လက်ပါလက်အောင်မှတ်တူไว้ဗျလာအောင်မှတ်တူပါဗျာမိသားဟ
ya che pro tlo mi ba le ya a jo kao ma le ya wan le ba ya che ya pou yai de ne pya wa le ya let nai phyo wa le ya ma che lo mat tat wa le ya nai le ba kwe kwe chin khong wa le ya ma a ta ya ne aku patan no a mat pyan nai wa le ya nai le ba ပါဝါရပြအပိုင်လုံးရတဲ့တက်တက်ဟောပိုက်တိုးရတယ်ကျွန်တော်ကအော်ပြကောင်းပါလေအေးရကျော်လက်နိုင်ပါလက်နိုင်ပါအေးရကျော်အပိုင်ယူပိုက်တိုးရတယ်ရှိတော့လေလုံးနေပုံစံမှာရှိရပြကျွန်တော်မြင်ရသလောက်ပါနိုင်လက်ပါလက်နိုင်ပါ के ပြန် ဆက် ပါ ပြီ 1 လက် ပါ အေးရတော့ ဝေး ပါ ရ ဗျာ ပုတ် ချင်း ရ 2 လက် ပါ ဟိုရဟိုရ ကိုရှူရ မှတ် တက် ပါ ဗျာ 2 လက် ပါ လက် 2 ပါ လက် 2 ပါ ဗျာ ကိုယ်ကရင်ခုန်ဖို့ကောင်းတယ်ဗျကောင်းပါရပြတန်းချုပ်တုံးပေါက်ရပြန်ဗျာ1 2 ပါပတန်းတော့ယူလိုက်ပေးလိုက်ယူလိုက်ပေးလိုက်ဗျအမှတ်ကအမှတ်လည်းယူလဲအမှတ်လည်းပေးတယ်ဗျပတန်းတော့ရက်ဆက်တယ်အလဲပန်း 12 ပါ 12 ပါ51ပါအေးရကျော်ထော်တလုံးမိပါဗျာငကြဲကိုအေးရကျော်ဂျန်လက်တော်တော်မြင့်နေဗျ12ပါပတန်တေးုပ်ပြရတယ်ဆိုတော့အေးရကျော်မှားသွားတယ်လုံးပတန်တေးုပ်ဆောင်ပြန်ပြရတယ်ဒီလိုလုပ်လိုက်လေရရဆိုပြောတာ 12 ပါ12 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 ပါ
ကိုချူကောင်းပါဗျာတွဲဟောပါဂျာချင်းကိုရှီပြားနဲ့ဆေပါကိုချူတော်တော်ကောင်းပါလေတူဟောပါဆက်နှမဆက်နှမပါကိုချူတော်တော်ကောင်းပါဗျာဒီလောကတူဟောပါແລະເຈີໂຕຕະເມສາລະມັດສາຍວ່າຢາອ້າອໍຈະເຂົ້າມາອັມກະຖောက်ຊောက်ກະອັມຂວາຍແລະນາກວ່າໄດ້ລະເຈີໂຕເຈີໂຕຕະເມສາລະມັດຍາວ່າຢາຫົກຕູ້ວ່າຫົກຕູ້ວ່າກ້ານໂຕແມ່ກ້ານໂຕແມ່ເອີຕູ້ຫົກວ່າຢາແມ່ບໍ່ดูဟုတ်ပါငเจကပ်ဘလူးပတန်အေးရကျော်ဆက်ကြည့်ပါလားဟုတ်ကဲ့ကိုညင်ကြီးดูဟုတ်ပါလေးနဲ့မဟုတ်ရင်လည်းดูဟုတ်ပါပတန်ပွဲတွေကတော့တည်ရတယ်ဗျာရင်ခုန်ဖို့တော့ကောင်းတယ်ဟုတ်တယ်ပွားတင်ရောက်နေမှာလေပြောလို့မရဘူးကွာ तू อ่ะအခုလည်းအမပြက်ကြည့်ရတယ်ကိုဘက်က
ခုရှိတော့ထမင်းစားလက်မရပါဘူးသူဟုတ်ဖြစ်သွားပြီ12မှတ်73မှတ်ပါသူဟုတ်ပါပတန်လို့စားရထူရမှာပတန်ချုပ်ကိုစောင့်ကြည့်အောင်ကဲသူဟုတ်ပါဟုတ်သူပါမကျဲရတန်းပြန်တိုက်လိုက်တယ်ဗျာဒီဘက်ကမထင်ပါလူနေရာအစင်းသမယူထားချင်းမှာမကျဲနောက်ကိုရတန်းပြန်တိုက်လိုက်တယ်ကောင်းပါလေဗျာဟုတ်သူပါကိုနေဘောဝတ်ကျူပတ်တန်းထောင်းတာပါသွားကြ40 game point 2ပါငါကျဲတို့ဒိန်းကြမဲ့ကိုရောက်သွားပြီ point 2ဖြစ်တော့ပါဘူးအော်ဆရာကောင်းပါလေဒီကွဲရယ် point 2ပါ point 2ပါကဲဇတ်တူပါစကားမဲ့စနမနဲ့ကိုရှိလို့ဒုတိယပွဲပြန်နိုင်သွားပါလေဗျာကောင်းပါလေဗျဒီပွဲတွေကလည်းတော့လည်းလည်းတော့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